မင်္ဂလာပါခင်ဗျာ။ဝန်ကြီးအဖေကနေကြိုဆိုပါရစေ။ AE Tutorial တွေလေးတစ်ခုလောက်ကြအောင်ပါနော်။ဒါပါလဲဆိုလို့ရှိရင်ကျွန်တော်တို့ 3D software တွေကိုအသုံးမပြုတတ်တဲ့လူတွေဖို့ပေါ့နော်။ကျွန်တော် AE ကနေပြီးတော့မှ Element 3D ကနေပြီးတော့မှကမ္ဘာလုံးပုံစံလေးကိုဘယ်လိုလုပ်ကြမလဲဆိုတော့လုပ်ပြမှာကြိုပါရစေ။ဒီမှာဒါကျွန်တော်လုပ်ပြတာပါနော်။အာကမ္ဘာလုံးပုံစံတို့ 3D မျိုးလုပ်ဖို့ဆိုလို့ရှိရင် 3D software တစ်ခုခုကိုအသုံးပြုပြီးတော့မှဖန်တီးတာပိုးလို့လုပ်ပိုင်ခွင့်လည်းရတယ်ပိုးလို့လည်းအတက်ဝင်တော့ပေါ့နော်ဒါမှမဟုတ်လည်းအဲ 3D software တွေကိုအသုံးပြုတတ်သေးတဲ့လူတွေဖို့ပေါ့နော်ကျွန်တော်ဒီ AE နဲ့လည်းပြုလုပ်လို့ရတယ်ဆိုတဲ့အားလေးလုပ်ပြတာဖြစ်ပါတယ် Okay tutorial လေးကြည့်ကြအောင်เนาะအစာနဲ့လောက်ကြအောင်เนาะဒီမှာနော်ဟာဒီကမ္ဘာလုံးပုံစံကိုလုပ်ပြထားပါတယ်လဲပတ်လို့ရပါတယ် 3D လဲလို့ရပါတယ် 3D ပုံစံမျိုးပေါ့နော်တကယ်တမ်းဆိုရင်တော့ခဏပြောတဲ့အတိုင်းပါနော် 3D software တစ်ခုမှလောက်တာပိုကောင်းပါတယ်ကျွန်တော်တော့ Cinema 4D မှလောက်တာဖြစ်ပါတယ်ပိုလို့လည်းလုပ်ပိုင်ခွင့်ရပါပါနော် Okay ကြည့်အောင်မအေးကြီးမှလည်းပြုလို့လို့ရတယ်ဆိုတဲ့ဟာလေးကိုလုပ်ပြတာဖြစ်ပါတယ်ကြည့်ကြည့်အောင်အဲ conversation new conversation ဒီမှာတော့ကျွန်တော် CSS နဲ့လောက်ထားနော်ဒါမှ solution ကြိုက်တဲ့လောက်ထားလိုက်ပါနော် conversation ဆိုရင် not default statement ထားလိုက်တယ် Okay ပြီးရင်ဘာလို့မလဲဆိုတော့ရှင်2ကို layer new solid layer ပါနော် solid ယူထားလိုက်မယ်ပြီးရင် okay ပြီးလို့ရှင် effect ထဲကနေပြီးတော့မှာပြီးရ copilot ကနေပြီးတော့ပါ element ကိုတော့ပါမယ်ဒါတော့ထက်တွင်ပေးထားဖို့လိုတော့ပါနော်ဒါမရှိဘူးဆိုတော့ fundy လို့ဒီ tutorial နဲ့ fundy လို့မရဘူးပါနော် okay ကြည့်အောင်ထက်တွင်ပေးထားဖို့လိုပါတယ်ပြီးရ copilot ထဲက element ကိုတော့ပါမယ်အဲပြီးလို့ရှင်ဒီမှာ sensor ကိုတစ်ချက်နေလေပါဆိုလို့ရှိရင်ပေါ်လာမယ်။ဒါဆိုလို့ရှိရင်ဒါကတော့ element 3d 1.6.1 ပါနော်။ Okay ။အဲ့ဒါတွေ့နာရှိရင်ကျွန်တော်လိုပဲပေါ်နေပါလိမ့်မယ်။အဲဒီထဲကနေပြီးတော့မှကျွန်တော်ဒီမှာ primitive ကို click တစ်ချက်နေလိုက်ပါ။အဲ့ဒီထဲကနေပြီးတော့မှဘယ်ရောက်သွားမလဲဆိုလို့ရှိရင်ဒီမှာပေါ့နော် sphere ကိုယူလိုက်ပါ။ sphere ယူလိုက်ရနေပါပြီ။ဒါပြီးရင်ဘာလုပ်ပေးဖို့လိုလဲဆိုလို့ရှိရင်ဒီမှာ material ဆိုတဲ့အားရှိပါတယ်။ဒီ material ကို click တစ်ချက်နေလိုက်ပါ။ဒါဆိုရင်ဒီမှာ material edit material ဆိုပြီးပေါ်နေလိမ့်ပါလိမ့်မယ်။အဲ့ဒီထဲကနေပြီးတော့အပေါ်ဆုံးကကျွန်တော် diffuse ကိုအဲဒီမှာနော်တရားရဲ့ num set ဆိုတဲ့ဟာကို click တစ်ချက်နေလိုက်ပါဒါဆိုရင်တို့ပေါ်လာလိုက်မှာတခြား channel ဆိုပြီးပေါ်လာလိုက်မှာတခြား channel တရားနေပြီးတော့မှာလောက်တခြားတဲ့ကို click တစ်ချက်နေလိုက်ပါဒါပြီးရင်အဲဒီမှာပေါ့နော်ဒီကဘာလုံးရဲ့တခြားကိုတော့ internet ပေါ်နေရှာတောင်းထားပြီးဖို့လိုတယ်ပေါ့နော်ဒါ Google မှာရိုက်ချလိုက်ရပါတယ် art texture ဆိုပြီးရိုက်ချလိုက်ရင်တို့ပုံစံမျိုးလေးရတာကိုတွေ့ရပါလိမ့်မယ်အဲ့ဒါနေတောင်းထားလိုက်ပေါ့နော် okay ဒါလေးကိုယူလိုက်မယ် click တစ်ချက်နေပြီးတော့မှ open လုပ်လိုက်ပါဒါဆိုရင်ဒီမှာတက်ရောက်မှုရှိနေပါပြီပြီးရင် okay ပေါ့နော်ဒါလေးကိုဒီမှာ label ကြည့်လို့ရပါတယ်ဒါမှလည်းသူ့ရဲ့ဒီမှာအလင်းပြောင်းမှုတွေရှိနေတော့ဒါကြောင့်မို့အတူကိုဒီအလင်းပြောင်းနေတဲ့အနေအထားလေးကိုမရစေချင်ဘူးပေါ့နော်ဒီမှာအရန်လင်းနေပေါ့နော်ထည့်ချင်လည်းထည့်ပေါ့နော်ဒါတော့မိမိစိတ်ကြိုက်ဖန်တီးဖို့လိုလို့တော့ပေါ့နော်ကိုကြိုက်လည်းထားပေါ့မကြိုက်ရှင်လို့ရှင်လည်းဒီမှာကျွန်တော်ပြထားပြီးတဲ့နေရာတွေပြန်လို့ရပါတယ်ဒီမှာ business setting ပေါ့နော်ဒီမှာ material တဲ့ business setting တွေနဲ့ပါနေပြီးလို့ရှင်ဒီမှာ specular ကို0ပြောင်းပေးလိုက်ပေါ့နော် specular ကို0ပြောင်းပေးလိုက်ပါဒါဆိုရင်ခုနဟာရောက်သွားပေါ့နော် okay ဒါဆိုလို့ရှင် okay ကိုနေလိုက်ပါဒါဆိုရင်ဒီနေရာမှာရနေပါပြီကျေးဇူးပါဒီထက်ကနေပြီးတော့မှဘယ်ကနေတွားပြီးတော့မှ rotate လုပ်လို့ရလဲဆိုလို့ရှိရင်ဒီမှာတော့တတိပြပါမယ် growth 1နဲ့ဖြည့်ထုတ်လိုက်ပါပြီးတော့ရှင် particle replicator ကိုဖြည့်ထုတ်ပါအဲ့ထက်ကနေပြီးတော့မှ rotation ရှိပါတယ်ဒီကနေပြီးတော့ keyframe motion keyframe ကိုတုံးပြပြီးတော့မှလဲပါလိုက်ပါတော့ဟိုမှာလဲပါလို့ရပါတယ်ဒါ edge rotation တိုက်လဲတာဖြစ်ပါတယ်ဒီကောင်ဆိုရင် y rotation ပါနော်စမ်းကြည့်ရပါတော့ဒါတော့ကိုကြိုက်လို့ထားပါတော့ okay ဒါဆိုလို့ရှိရင်ကျွန်တော်တို့အကြံပြည့်အနေထားအဖြစ်အဲဒီကဘာလုံးပုံဆောင်ရပါတော့အပြည့်လို့ရှိရင်တော့ဟိုပါတော့ကင်မရာနေလေးလို့ရပါတယ် right click ထောက်မယ် new တွေကနေပြီးတော့မှကင်မရာကိုယူမယ် default ထားလိုက်တယ်ထားပြီးတော့မှဒီကင်မရာ2ကိုယူပြီးတော့မှလဲပတ်လိုက်ပါတော့လဲပတ်ကြည့်လို့ရပါတော့ okay ဒါဆိုလို့ရှိရင်တော့ကဘာလုံးတက်ကြတက်တဲ့ပုံစံလေးရပါတော့ okay ပို့လို့လုပ်ပိုင်ခွင့်ရတာ 3D software မှာတက်လို့တာတော့ပိုကောင်းပါနဲ့အဲ့ဒီ PT software အသုံးပြုတတ်တဲ့လူတို့ဒီ AE ကနေပြုလုပ်လို့ရတယ်ဆိုတဲ့အားလေးလုပ်ပြတာဖြစ်ပါတယ်။ Okay လောက်ဆိုလို့လုပ်တတ်မလို့ကြည့်ပါတယ်။ Okay ပါလို့ကြည့်ကြပါတော့။